ဆက်လက်ပြီးတော့ဆရာက33ပုံမှာရှိတဲ့ပုံကုန်များကိုပုထုဇဉ်၄ဦးပေါ့နော်ပုထုဇဉ်၄ဦးဆိုတာဒုက္ကတိအာဟိဆိုတဲ့အပေလေးပုံသားတွေတုက္ကတိအာဟိလို့ခေါ်တဲ့လူစင်မမီနတ်စင်မမီတဲ့ပုံကိုယ်တွေဒွိဟိတ်ဆိုတဲ့ပုံကိုယ်တိဟိတ်ဆိုတဲ့ပုံကိုယ်အားလုံး၄မျိုးရှိပါတယ်လို့အဲ့ဒီ၄မျိုးဒီဘယ်ပုံတွေမှာရှိတယ်လဲလို့သိပြီးတဲ့နောက်မှာအရိယာပုဂ္ဂိုလ်များတဲ့အရိယာပုဂ္ဂိုလ်ဆိုတာသောတာပန်တဂရဂံအနာဂံယဟန္တာလို့ချုပ်လိုက်ရင်ရှစ်ဦးရှိပါတယ်အဲ့ဒီအရိယာပုဂ္ဂိုလ်တွေကတော့နိဗ္ဗာန်ကိုတန်တိဒုက္ခဆိုတဲ့နိဗ္ဗာန်ကိုမလွဲမသွေးကူးမြောက်မဲ့ပုဂ္ဂိုလ်တွေပဲဖြစ်ပါတယ်ဒီ၄မျိုးထဲမှာသောတာပန်ဆိုတဲ့ပုဂ္ဂိုလ်ကတော့ဘဝရှိသေးပါတယ်ဘဝကူးအောင်မှာဖြစ်ပါတယ်တဂရဂံဆိုတဲ့ပုဂ္ဂိုလ်ကလည်းဘဝရှိပါသေးတယ်ကူးအုပ်မှာလည်းဖြစ်ပါတယ်အနာဂံပုဂ္ဂိုလ်ကလည်းဘဝရှိပါသေးတယ်ဘဝဒီကိုကူးအုပ်မှာဖြစ်ပါတယ်သို့သောယဟန္တာပြိဋိဘံပြုပြီးရင်တော့ဘဝလုံးဝမရှိတော့ပါဘူးလို့เนาะဒါပေမဲ့နိဗ္ဗာန်ကိုမရောက်ခင်ဘဝမကူးမြောက်ခင်ယဟန္တာဘဝနဲ့လည်း33ဘုံမှာရှိနေပါသေးတယ်လို့ဒါကြောင့်ဒီပုဂ္ဂိုလ်၄ဦးကိုအရိယာပုဂ္ဂိုလ်၄ဦးလို့အဲ့ဒါလို့သိပြီလို့ရှိရင်အဲ့ဒီအရိယာပုဂ္ဂိုလ်တွေဟာတဲ့33ဘုံမှာမရှိနိုင်တဲ့ဘုံ5ဘုံရှိတယ်လို့မှတ်ထားပြရမယ်အဲ့ဒီအရိယာပုဂ္ဂိုလ်တွေဟာငရဲတရိစ္ဆန်ပြိတ္တာအတုရကေဆိုတဲ့အပေ၄ဘုံ၄ဘုံမှာလုံးဝမရှိပါဘူးလုံးဝလည်းအဲ့ဒီဘုံဌာနမှာအရိယာပုဂ္ဂိုလ်ဖြစ်နိုင်လောက်တဲ့စိတ်ဉာဏ်ကြီးတွေမရှိတဲ့အတွက်ကြောင့်ကုသိုလ်ကောင်းမှုတွေလုပ်ခွင့်မပြုတဲ့အတွက်ကြောင့်ဒီလေးပုံကိုမဘယ်အရိယာတဥတ္တယောက်မှမရှိတဲ့အတွက်ကြောင့်အဲ့ဒီအရိယာမရှိနိုင်တဲ့အယတ္တိတာကိုမဖြစ်နိုင်တဲ့အယတ္တိတာကိုရပ်ပြစ်ရှိပါလို့ခေါ်ဆိုခြင်းဖြစ်ပါတယ်လို့ဒါလေးပုံနောက်ဒီ30ပုံထဲမှာအရိယာပုဂ္ဂိုလ်တဦးမှမရှိတဲ့ဘုံတစ်ဘုံရှိပါသေးတယ်အဲ့ဒါကတော့ဗြဟ္မဘုံကအတ္တိညတ္တဗြဟ္မဘုံအဲ့အတ္တညတ္တပြမဘုံဒီအတ္တညတ္တပြမဘုံကလည်းနာမရှိဘူးပေါ့ရုပ်ကြည့်တဲ့ရှိတဲ့ခြင်းကြတော့ဒီအရိယပုဂ္ဂိုလ်ဆိုတာဟာတမထဝိပဿနာဆိုတဲ့တရားတွေကိုဘာဝနာတရားတွေကိုပွားများအထုတ်နိုင်တဲ့မှရပါတယ်အလိုလိုရတာမဟုတ်ပါဘူးဒါကြောင့်မလို့စိတ်မရှိတဲ့အတ္တညတ္တပြမဘုံမှာရှိတဲ့ပြမတွေဟာဘလို့မှအရိယပုဂ္ဂိုလ်ဖြစ်အောင်အမထုတ်နိုင်တဲ့ဘုံဌာနပုံကိုဖြစ်တဲ့အတွက်ကြောင့်အဲ့ဒီအတ္တညတ္တဘုံမှာလည်းအရိယာတဦးမှမရှိပါဘူးတဲ့ဒါကြောင့်မလို့အရိယာမရှိတဲ့ဘုံဟာ၅ဘုံရှိတယ်လို့ဆရာတို့မှတ်ထားပြရမယ်ဒါပေမဲ့ဒီနေရာမှာအရူပ၄ဘုံနဲ့အရူပ၄ဘုံဆိုတာဟာရုပ်တော့မရှိဘူးနန္တရားတွေရှိတယ်အဲ့ဒီနန္တရားတွေမှာရှိတဲ့အတွက်ကြောင့်အဲ့ဒီအရူပလေးဘုံမှာအရိယာပုဂ္ဂိုလ်ရှိသလားလို့မေးခဲ့သည်ရှိတော့အဲဆိုဒီနေ့ကျတော့ဆရာက33ဘုံလို့ရောက်ရှင်တော့ကံတရားများဟာမိမိတို့နဲ့ဓာတ်ရဲ့သက်ဆိုင်နေတဲ့အတွက်ကြောင့်ဒီကနေ့အဲ့ဒီခေါင်းစဉ်ကိုပို့ချတဲ့ဆရာမှာအမေးဖြေလေးနဲ့ဆရာပို့ချသွားမယ်ဟုတ်အမေးဖြေလေးနဲ့ပို့ချသွားမယ်ဆရာကြီးလည်းပြောလို့ရှိရင်ကိုညဉ့်ရင်မမီဘူးဘာဖြစ်လဲဆိုလို့ရှိရင်အပြည့်အမစကားနေတိုင်းကြတာတဲ့စိတ်ထားဖြူလဲညံထက်မြည်ဤတဲ့ညံနေထက်မြည်ရှင်လို့ရှင်အပြည့်အမကိုတင်ရတယ်နော်ညံနေကောင်းရှင်လို့ရှင်အဲ့တော့ညံကောင်းအောင်လို့ဆရာအမေးဖြေလေးနဲ့ကဲနန္တရားတက်တက်ရှိတဲ့အရူပဘုံမှာအရိယပုဂ္ဂိုလ်ရှိနိုင်သလားလို့မင်းရင်ဘလို့ဖြစ်မလဲရှိနိုင်ပါဘာဖြစ်လို့လဲရှိနိုင်သလားမရှိနိုင်ဘူးလားကဲဟုတ်ပြီတချို့ကရှိနိုင်နေတဲ့တချို့ကတော့နည်းနည်းစင်းစားနေတယ်ကဲတလို့ဆိုရင်အဖြစ်မှန်ကတော့ရှိနိုင်ပါတယ်သို့တော့ရှိနိုင်တယ်လို့ဆိုပေမဲ့လို့တလို့ဆိုရင်မျက်စိနဲ့နားတွေဖျားတယ်မဖူးရပဲနဲ့ဆရာတို့ဒီအရိယပုဂ္ဂိုလ်ဖြစ်ဖို့အတွက်ဆိုရင်ပရတောဂောတာတဲ့စာလို့ပြောမယ်ဆိုရင်ပရတောဂောတာဆိုတာတရားနာတိုင်းနဲ့ဘုံဌာနမှာဖြစ်မှာအရိယပုဂ္ဂိုလ်ဖြစ်တယ်တဲ့အချုပ်ကဒါပဲတရားနာနိုင်မှနိတိတာပေါ့နိတိမှာကျင့်နိုင်တာပေါ့
ဒါလို့ဆိုရင်တရားမနိုင်နိုင်တဲ့အရုပဘုံမှာဖြစ်တဲ့အရိယာပုဂ္ဂိုလ်တွေကဘယ်လိုဖြစ်သွားလဲဆိုတော့အဲ့ဒီဘုံဌာမမှာတော့စပြီးတော့ကမဖြစ်နိုင်ဒီသောတာပန်ဆိုတာသူကစတယ်ဒီအရိယာပုဂ္ဂိုလ်၄ဦးဆိုတာကြော်ပြီးတော့ဇာတ်လူဖြစ်လို့မရဘူးသောတာပန်ဖြစ်ပြီးမှအဲ့ဒီသောတာပန်ကကျင့်မှဒဂရကံကိုဖြစ်လို့ရတယ်ဒဂရကံကထက်ကျင့်မှအနာကံအနာကံကထက်ကျင့်မှယဟန္တာသူကကြော်ပြီးတော့ကျင့်လို့မရဘူးအဲ့တော့အဲ့ဒီအရူပဘုံမှာစတင်ပြီးတော့သူကအရိယာပုဂ္ဂိုလ်မဖြစ်နိုင်ဘူးသူကနော်ဒါတော့မလို့အဲ့ဒီပုဂ္ဂိုလ်အရူပလေးဘုံမှာအရိယာပုဂ္ဂိုလ်ကိုချဲ့လိုက်ရင်ဆရာတို့က၈ဦးရှိတယ်ဒီသောတာပန်မှာ၂ခုရှိတယ်သောတာပတ္တိမကတံပုဂ္ဂိုလ်သောတာပတ္တိဖလတ္ထပုဂ္ဂိုလ်လို့အရှိပြောလို့ရှိပေါ့နော်ဒီမှာကတော့အတူောက်ပေါ့အဲ့ဒီချိန်ကမှစတင်ပြီးတော့သူကသောတာပတ္တိမကတံပုဂ္ဂိုလ်တော့မရှိဘူးသူကနော်ဒါလို့မရှိဘူးဆိုရင်ဘယ်လိုဘုံဌာနတွေကိုရောက်သွားလဲဆိုတော့ဆရာတို့အတ္တိယပုဂ္ဂိုလ်ဖြစ်နိုင်တဲ့လူဘုံနတ်ဘုံတွေကနေပြီးတော့သူကသောတာပန်တဂရဂံတွေကဇန်တွေကိုကျင့်တဲ့အချိန်ကကြတော့အဲ့ဒီဘုံကိုရောက်သွားတာအဲ့ဒီသောတာပန်တွေကတဂရဂံတွေကအနာဂံတွေကအဲ့ဒီဘုံဌာနကိုရောက်သွားတာအဲ့ဒီဘုံဌာနကိုရောက်သွားတဲ့အချိန်ကကြတော့သူကတရားနာဖို့မလိုတော့ဘူးငကိုရဲတဲ့သူကကျင့်တတ်သွားပြီနော်ဒါကြောင့်မလို့သောတာပန်ဆိုတာဟာဒီဘဝမှာသောတာပန်ဖြစ်လို့ရှိရင်နောက်ဘဝတွေလည်းသောတာပန်များသောတာပန်ဆိုတာနှခမ်းဖြစ်လို့မရဘူးနော်သောတာပန်ကြီးမဲ့ဆိုတာတန်တရားမှာတစ်ချိန်မဲ့ကြတဲ့အတွက်ကြောင့်အဲ့ဒီအတ္တိယပုဂ္ဂိုလ်မျိုးကဟိုးအရုပ၄ပုံကိုရောက်သွားတယ်ဆိုရင်သူတရားသာတက်ပြီးတော့သူကသူကျင့်တာနော်ဒါကြောင့်မလို့အဲ့ဒီအရုပလေဘုံမှာအရိယာပုဂ္ဂိုလ်ရှိပေမဲ့လို့ဒီဘက်ကသောတာပတ္တိမကထံပုဂ္ဂိုလ်တော့မရှိဘူး။နော်သူကအဲ့ဒီမှာစမရဘူးပေါ့နော်။ပြန်တဲ့အရိယာလေးရှိပါတယ်လို့ဒါနန်းရှိလို့။နောက်အဲ့ဒီ30ဘုံမှာအရိယာပုဂ္ဂိုလ်ကြီးတဲ့ရှိတယ်။ပုထုဇဉ်ကိုမှမရှိဘူး။အဲ့ဒါလေထူးထူးခြားခြားတုတ်တဝါဒ5ဘုံတဲ့ဒီမှာတုတ်တဝါဒ5ဘုံအဝိဟာအတ္တပတုတ္တတုတ္တတိအကနိဋ္ဌာဆိုတဲ့၅ဘုံရှိတယ်အဲ့ဒီ၅ဘုံမှာရှိတဲ့မြမာကြီးတွေကတော့တဲ့အရိယာပုဂ္ဂိုလ်ကြီးတွေပဲရှိတယ်ပုထုဇဉ်တဦးမှမရှိဘူးအရိယာပုဂ္ဂိုလ်ရှိတယ်ဆိုတာတောင်မှသောတာပန်နဲ့တဂရဂံမရှိဘူးအနာဂံနဲ့ယဟန္တာပုဂ္ဂိုလ်နှမျိုးပဲရှိတယ်เนาะဒါကြောင့်သူတို့တုတ်တာဝါဒဆိုတာစင်ကြယ်တဲ့ဣလိတာတိစင်ကြဲတဲ့ဘုံဌာနဆိုတော့ဒီ၅ဘုံဌာနကိုလည်းတိကျမှတ်ပြီးဖို့လိုပါတယ်အဲ့ဒီ၅ဘုံဌာနမှာပုထုဇဉ်တွေမရှိပါဘူးလို့ကဲဒါလို့ဆိုရင်ကြီးဟန်တဲ့လူဘုံမှာအရိယာတွေရောပုထုဇဉ်တွေရောနှမျိုးစလုံးရှိတယ်နတ်ပြည်၆ဌာန်ပါလေပုထုဇဉ်လည်းရှိတယ်အရိယာလည်းရှိတယ်ဟောနှစ်မျိုးစလုံးရောတော့ပြီးတော့ရှိတယ်ဒီမြမဘုံ20မှာပေါ့မြမဘုံ20မှာအတ္တမြတ်တဘုံကတော့အရိယာမရှိဘူးဒီသုတ္တဝါဒ5ဘုံကတော့ပုထုဇဉ်မရှိဘူးအရိယာရှိတယ်ရှိတယ်ဆိုတော့ကျန်တဲ့မြမဘုံဒီမှာကြတော့ပုထုဇဉ်လည်းရှိတယ်အရိယာလည်းရှိတယ်လို့နှမျိုးစလုံးရှိတယ်လို့အဲ့ဒါလို့လဲတိတိကျကျနော်မြတ်စွာဘုရားကဝီထိမုတ်ပိုင်းဆိုတဲ့ဘုံမိုက်မှာဒါလို့တိတိကျကျဟောပြပါတယ်ဒါကြောင့်မလို့ဆရာတို့သိခွင့်ရပါတယ်ကဲဒါလို့ဆိုရင်30တန်ဘုံမှာရှိတဲ့ပုထုရှင်၄ဦးနဲ့အရိယာပုဂ္ဂိုလ်၄ဦးဟာဘယ်ဘုံဌာနတွေမှာရှိတယ်လဲလို့အတိအကျသိသွားပြီဆိုလို့ရှိရင်ဆက်လက်ပြီးတော့ဆရာကနေပြီးတော့30ဘုံတို့ရောက်စင်နိုင်သောကံတရားများဆိုတာကိုဆက်လက်ပြီးတော့ဆရာပုချပြီးတော့မှရှိပါတယ်เนาะဒါအရေးကြီးပါတယ်ကိုယ်နဲ့လက်ထက်ရဲ့သက်ဆိုင်ပါတယ်ခုဒီ30ဘုံမှာရှင်းနေတဲ့ပုဂ္ဂိုလ်တွေဟာဘယ်နဲ့ဘယ်ပြမဘယ်တကုတ်ရှင်တွေကမှပို့ပြလိုက်တာမဟုတ်ဘူးတဲ့အဲ့ဒီ30ဘုံကိုရောက်စင်နိုင်တဲ့ကံတရားတွေရှိတယ်เนาะအဲ့ဒီကံတရားဒီကိုလည်းပဲကိုကသိဖို့လိုအပ်ပါတယ်ဒ
ဒါမှမမှန်ကန်ကန်32ပုံကိုမိမိ level 32ပုံသာဖြစ်တဲ့အတွက်ကြောင့်ဘယ်ပုံဌာနကိုကိုကရောက်ချင်ရင်ဘယ်ပုံဌာနကိုရောက်အောင်ဆိုတာကိုလည်းလုပ်လို့ရပါတယ်။ကောင်းတဲ့ပုံဌာနမကောင်းတဲ့ပုံဌာနတွေလည်းအခုသိသွားပြီလို့ဆိုတော့ခုဆက်လက်ပြီးတော့ဆရာက32ပုံတို့ရောက်ရှင်နိုင်တော့ကံတရားများတဲ့နော်။အဲ့ဒီကံတရားများကိုဆရာဆက်လက်ပြီးတော့ပြောပြပါမယ်။ဒါဒုတိယဘိုက်အနေနဲ့ပေါ့နော်။ဒုတိယဘိုက်အနေနဲ့32ပုံကိုရောက်ရှင်နိုင်တော့ကံတရားများအဲ့တော့32ပုံကိုရောက်တယ်ဆိုတာဘဝတစ်ခုဘဝတွေမတူပါဘူးဥပမာဒီမှာဆိုရင်တော့ငရဲဘုံရောက်ရင်တန်ငရဲသားပေါ့တရိษံနေတဲ့ဘုံဌာနကိုရောက်ရင်တရိษံပေါ့ပြိတ္တာတွေနေတဲ့ဘုံဌာနကိုရောက်ရင်ပြိတ္တာပေါ့နတ်ဘုံရောက်လို့ရှိရင်နတ်ဘုံပေါ့ဟုတ်အဲ့ဒီလိုဘုံဌာနတွေရဲ့ဘဝတစ်ခုကိုရောက်အောင်ဘုရားပို့ဆောင်ပေးတယ်လေဆိုတော့ကံတရားကပို့ဆောင်ပေးတယ်အဲ့တော့ကံတရားတဲ့အဲ့တော့ဒီကံတရားကိုဘယ်လိုပို့ဆောင်ပေးတယ်လဲဆိုတော့အတ္တစာသမုပ္ပါမှာတရားတော်ဟာဟောတဲ့တရားတော်ဟာရှင်းရှင်းလင်းလင်းနဲ့နားလည်ရတာအင်မတန်လွယ်ကူပါတယ်တဏပစ္စယဥပါဒါနံတဏတဲ့တဏှာဆိုတာလောဘကိုပြောတာเนาะဒါကြောင့်မလို့ဆရာတို့ဒီကံတရားကိုဖြစ်စေနိုင်သောအကြောင်းတရားတွေကိုသိဖို့လိုအပ်တယ်ကံကိုဘယ်လိုဖြစ်တယ်လဲတဲ့ကံကိုဖြစ်စေနိုင်တာကစေတနာတဲ့စေတနာတဲ့သင်္ခါရတဲ့ equation ကံဩကံဆိုတာအလိုလိုမဖြစ်ဘူးစေတနာသင်္ခါရနှစ်ခုပေါင်းမှကံတရားကိုထုတ်လုပ်ပေးလို့ရတယ်เนาะကံတရားကိုဘယ်သူကထုတ်လုပ်ပေးလိုက်တယ်ဆိုတော့စိတ်စေတနာနဲ့သင်္ခါရဆိုတဲ့အလုတ်ကထုတ်လုပ်ပေးလိုက်တာကံတရားကိုဘယ်လိုထုတ်လုပ်ပေးသလဲတဲ့ဘာကိုအခြေခံပြီးတော့ထုတ်လုပ်ပေးသလဲဆိုတော့တဏပစ္စယဥပါဒါနံနဲ့ဥပါဒါနပစ္စယဘောတဲ့ဥပါဒါနပစ္စယဘောတယ်ဒါကံကိုထုတ်လိုက်ထုတ်ပေးပုံကိုမြတ်စွာဘုရားဟောတာတဏှာဆိုတာကဘာကိုပြောလဲဆိုလို့ရှိရင်လောဘစိတ်ကိုပြောတာလောဘကိုပြောတာလောဘလောဘဆိုတာလူတိုင်းသိပါတယ်လူချင်းနဲ့တတ်မြစ်တယ်ကန့်မြစ်တယ်ဘာကိုလူချင်းလဲလို့မေးလို့ရှိရင်လွယ်လွယ်လေးပါပဲငါးခုကိုလူချင်းတာမျက်စိနဲ့မြင်တဲ့အရာတွေကိုလူကျင်တယ်ဒါလောဘပဲနားနဲ့ကြားတဲ့အတ္တတွေကိုတတ်မြစ်တယ်နှစ်သက်တယ်တတ်မြစ်ပြီးနှစ်သက်သွားပြီဆိုရင်တော့စွဲလန်းသွားပြီဆိုရင်ဒါလောဘဖြစ်တယ်နောက်တစ်ခါအနနှာခေါင်းနဲ့သိတဲ့အနကိုကိုကလူကျင်တတ်မြစ်သွားပြီဆိုရင်ဒါလောဘဖြစ်တယ်နော်နောက်တစ်ခုကကိုစားလိုက်တဲ့အစာအစာလေးကိုတတ်မြစ်သွားပြီဒါလည်းလောဘစိတ်ဖြစ်သွားတယ်။နောက်ကိုယ့်ရဲ့ခန္ဓာကိုယ်နဲ့ထိတွေ့တဲ့အထိတွေ့လေးပုံမှာတာယာသွားတယ်။ဒါလောဘစိတ်ဖြစ်သွားတယ်။တော့လောဘဆိုတဲ့တဏှာဟာအလိုလိုမဖြစ်ဘူး။အာယုံမရှိစိတ်မရှိအာယုံရှိမှစိတ်ရှိတယ်တဲ့။အာယုံဆိုတာကိုယ်ပတ်ဝန်းကျင်ထဲမှာရှိတဲ့မျက်စိနဲ့မြင်လို့မြင်စရာတွေဒါကိုယူပါယုံလို့ခေါ်လိုက်တာပါပဲ။အပြီးတော့တမ်းစနဲ့နော်။နားနဲ့ကြားလို့ရတဲ့အတန်တွေကိုတတ်တာယုံလို့ခေါ်လိုက်တာပါပဲအတန်တွေပါပဲနောက်နှာခေါင်းနဲ့သိတဲ့အနတ်တွေကိုခန္ဓာယုံလို့ခေါ်လိုက်တယ်ရှားနဲ့ထိတွေ့လို့ရှင်သိတဲ့အရသာချိုးခြင်းကစက္ခကိုဒါအရသာယုံလို့ခေါ်တယ်ကိုယ်နဲ့ထိတွေ့လိမ့်လို့ထိလို့ရတဲ့ဇရာတွေကိုဖွတ်တတ်ပါယုံလို့ခေါ်လိုက်တယ်ဒီ၅မျိုးတည်းတဲ့လောဘကိုဖြစ်เสียဖြစ်တယ်နော်အဲ့ဒီငါးခုတွေ့မှကြုံမှကိုနှစ်သက်သွားပြီဆိုရင်ဒါလောဘစိတ်ဖြစ်သွားပြီအဲ့ဒီလောဘစိတ်ဖြစ်သွားပြီဆိုရင်တဲ့ဒါကာမဂုဏ်အယုံ၅ပါးဆိုတာကစာလုံးကာမဂုဏ်အယုံ၅ပါးဆိုတာမြင်စရာကြားစရာတွေဖြစ်ပြီမလို့
ဘဝနဲ့ခတ်ပြီးတော့ဒီကာမဂုဏ်ကိုနားလည်အောင်ပြောမယ်ဆိုလို့ရှိရင်မင်းမောပွေရလို့ယူဆတဲ့ယာဓုတွေစည်းစိမ်တွေအာနာတွေနော်ငွေတွေအိမ်တွေပစ္စည်းဥစ္စာတွေသက်ရှိသက်မဲ့ဒါတွေကိုကာမဂုဏ်လို့ခေါ်လိုက်တာပါပဲဒါနားလည်အောင်ပြောမယ်ဆိုရင်တော့ကာမဂုဏ်လို့ခေါ်လိုက်နော်စာလုံးပြောမယ်ဆိုရင်အာယုံ၅ပါးလို့ခေါ်ပါတယ်ကိုကဘဝနဲ့ခတ်ပြီးတော့ကြည့်မယ်ဆိုရင်မမောပွေလို့ထင်တဲ့သက်ရှိသက်မဲ့တွေဒါကာမဂုဏ်တွေပဲယရနာစိမ့်ကြောင့်တွေမော်တော်ကားတွေတိုက်တာတွေယာဓုတွေအာနာတွေဒါတွေကကာမဂုဏ်တွေပါပဲဘာလို့ကာမဂုဏ်လို့ခေါ်လဲတဲ့ဒီလောဘစိတ်ကအဲ့ဒီကာမဂုဏ်တွေကိုမြင်ပြီးတော့ကာမဆိုတာပါဠိလိုနှစ်သက်တာကုနာဆိုတာနှောင်းဖွဲ့တာဆွဲလန်းတာဒီမြင်ပြီးလို့ရှိရင်ဒီအရာတွေကိုမြင်ပြီးလို့ရှိရင်ကိုယ်စိတ်ထဲမှာမြင်ယုံနဲ့မကဘူးမြင်ပြီးအဲ့ဒါကိုတတ်မဲ့သွားတယ်နှစ်သက်သွားတတ်တယ်ဆွဲလန်းသွားတတ်တယ်ဒါကြောင့်မလို့သူ့ကိုကာမနှစ်သက်ပြီးကုနာဆွဲလန်းတတ်တတ်တယ်ဒါကြောင့်မလို့အဲ့ဒီ၅မျိုးကိုကာမဂုဏ်အာယု၅ပါးလို့ဒီလိုဆရာတို့အပြီးတည်းမှာဝေါ်ဟာရနဲ့ဆိုရင်းဖြစ်ပါလေအဲ့ဒီကာမဂုဏ်အာယု၅ပါးကိုမြင်လို့ကြားလို့ရှိရင်တဲ့လောဘတက်မဲ့သွားတယ်တဲ့အဲ့ဒီတက်မဲ့သွားတဲ့လောဘကိုမြတ်စွာဘုရားကပဋိစ္စသမုပ္ပါမှာလောဘလို့မဟောပဲနဲ့တဏှာလို့ခေါ်တယ်အတူပါပဲတက်မဲ့တဲ့ကာမဂုဏ်အာယုပေါ်မှာတက်မဲ့တဲ့သွားပြီဆိုရင်လောဘလို့လည်းခေါ်တယ်တဏှာလို့လည်းခေါ်တယ်ရာဂလို့လည်းခေါ်တယ်လောဘရဲ့နာမည်ကတရားကျော်တော့ရှိပါလားအလားတူဒီသူ့နေရာနဲ့သူတုံးတာအဲ့ဒီလောဘကိုတဏှာလို့ခေါ်လိုက်တော့တဏှာပစ္စယဥပါဒါဒါနာနဲ့ကိုမြင်လိုက်တဲ့အစပေါ်မှာတဲ့လောဘတက်မဲ့သွားပြီလို့ရှိရင်ဒုတိယမြောက်ဥပါဒံဖြစ်သွားတယ်ဥပါဒံကလည်းလောဘအရင်စားပေါ့ဥပါဒံဆိုတာစွဲလန်းသွားတာဘလောက်ဒီဆွဲလန်းသွားလဲဆိုရင်မရရင်မနေနိုင်တော့ဘူးဆွဲလန်းမှုတယ်မလားမြင်ပြီးကြားပြီးလို့ရှိရင်လေကိုတက်မြက်တဲ့အာကိုတွေ့လို့ရှိရင်မနေရရင်မနေနိုင်တော့ဘူးမစားရရင်မနေနိုင်တော့ဘူးမတော့ရရင်မနေနိုင်တော့ဘူးအဲ့ဒါကိုဖားကိုမွေငန်းဖန်းနဲ့ဖန်းထားတဲ့အချိန်မှာမလွတ်တန်းငန်းငန်းတက်မလွတ်နိုင်တော့ဘူးလို့ဆိုလို့ရှိရင်မရရင်မနေနိုင်တော့ဘူးအဲ့ဒါဥပါဒံလို့ခေါ်တယ်စွဲလန်းသွားပြီစွဲလန်းလို့ရှိရင်အဲ့ဒီဥပါဒနာပစ္စယဘဝတဲ့ဟောဘဝဖြစ်ပုံလေးပေါ့နော်ဥပါဒနာပစ္စယဘဝဆိုတာအဲ့ဒါလို့စွဲလန်းသွားပြီဆိုရင်တဲ့ကာမဘဝတဲ့မရမနေကိုအလုလုတော့မယ်ကိုလူချင်းလာပြီလေမရမနေအလုတ်လုတ်တော့မယ်အဲ့ဒီအလုတ်တစ်ခုကိုလုတ်ရင်ဘယ်လိုလုတ်ကြသလဲတဲ့စေတနာသင်္ခါရနဲ့လုတ်လိုက်တော့အဲ့ဒီစေတနာသင်္ခါရနှစ်ခုပေါင်းပြီးတော့ကံကိုထုတ်ပေးလိုက်တယ်သူကကံတရားကိုထုတ်ပေးလိုက်တယ်နော်ဒါကြောင့်မလို့ဥပါဒါနာပစ္စယဘဝဆိုတာဘဝဆိုတာကာမဘဝဆိုတာပြုတ်လုတ်တာနော်လွယ်လွယ်လေးပါပဲဆရာတို့နားလေအောင်ပြောမယ်ဆိုရင်ကောင်းတဲ့အလုပ်ပဲဖြစ်ဖြစ်မကောင်းတဲ့အလုပ်ပဲဖြစ်ဖြစ်လုပ်ရင်ဒီကသားတို့သမီးတို့ကိုဘာနဲ့လုပ်ကြလဲကောင်းတဲ့အလုပ်ဖြစ်ဖြစ်မကောင်းတဲ့လုပ်လို့ဖြစ်တယ်ဘာနဲ့လုပ်လဲဟုတ်ရဲ့လားစိတ်နဲ့လုပ်လို့ရလားစိတ်နဲ့ဆိုတော့ဘာမှလည်းမသိပါလားကောင်းတဲ့အလုပ်ဖြစ်ဖြစ်မကောင်းတဲ့အလုပ်ဖြစ်ဖြစ်စင်းစားကြည့်လွယ်လွယ်လေးပါစာဒီခံနေလို့ပါကိုကာရနဲ့လို့ရတာဗောမဟုတ်ဘူးလားကိုကာရနဲ့မလို့နဲ့လို့လို့ရမလားအဲ့ဒီကိုကာရနဲ့လို့တဲ့အလုပ်ကိုကာရခံလို့ခေါ်တယ်ကံဆိုတာအလုပ်ကံမှလာတယ်ကောင်းတဲ့လို့ဖြစ်ဖြစ်မကောင်းတဲ့လို့ဖြစ်ဖြစ်ဘာလို့လဲကာရခံကိုကာရနဲ့လို့ကြပဲနောက်ဘာနဲ့လို့လေးတယ်အဲစကားပြောပြီးတော့လဲလို့လို့ရတာမှန်ပါတယ်ကဲတယောက်ကထိုင်နေပြီးတော့ဘာမှမလုပ်ဟဲ့သွားလိုက်စမ်းထိုင်လိုက်စမ်းဟိုသွားလိုက်စမ်းဟိုပစ္စည်းယူခဲ့ဒီလိုက်စမ်းဟိုလူကတတ်လိုက်စမ်းတော့ကိုကိုယ်တိုင်းတော့မတတ်ဘူးတော့စကားပြောပြီးတော့
ဟိုတွင်ကိုလှူလိုက်စမ်းဟောနော်တို့ပဲအတက်ကအရာရှိတွေကစကားနဲ့ပဲအလုပ်လုပ်နေတာပဲသူတို့လည်းလုပ်ပါလေခါးခါးနဲ့နော်နောက်ဘာနဲ့လုပ်သေးတယ်ထင်လဲစိတ်နဲ့ကြံစီပြီးတော့လည်းလုပ်သေးတယ်စိတ်နဲ့ကြံစီပြီးတော့လုပ်တာကိုဝစီကံလို့ခေါ်တယ်ဝစီကံလို့ခေါ်လားမနောကံလို့ခေါ်တယ်စကားနဲ့ပြောတာကိုတော့ဝစီကံစာလို့ပေါ့နော်စိတ်နဲ့ကြံစီပြီးတော့လုပ်တာတော့မနောကံလို့ခေါ်တယ်ကိုလုံနေတာဒီပါပဲကိုလုံနေတဲ့ဟာတွေကိုပြောနေပြီနော်တော့အမေးဖြေလေးနဲ့အဲ့တော့ဆရာအမေးမယ်တော့ငိုက်ဖို့တော့မကြံနဲ့ကဲဒါလို့ဆိုရင်တော့ဘာနဲ့လုပ်သေးလဲကောင်းတာဖြစ်ဖြစ်မကောင်းတာဖြစ်ဖြစ်ဘာနဲ့လုပ်သေးလဲစဉ်းစားမနေနဲ့ကုန်ပြီဒါပဲရှိတယ်ဒါပဲရှိတယ်အဲ့ဒီကောင်းတဲ့အလုပ်ကိုပဲဖြစ်ဖြစ်မကောင်းတဲ့အလုပ်ကိုပဲဖြစ်ဖြစ်လှုပ်တာကိုဘယ်လိုခေါ်လဲကာယကံဝစီကံမလို့အဲ့ဒီကာယကံဝစီကံလှုပ်တဲ့အလုပ်သုံးမျိုးကိုစာလို့သင်္ခါရလို့ခေါ်တယ်သင်္ခါရဆိုတာပြုလုပ်တာကောင်းတဲ့လူကိုပဲဖြစ်ဖြစ်မကောင်းတဲ့လူကိုပဲဒါကြောင့်တန်တစ်ခုကိုထုတ်လုပ်ပေးဖို့ဆိုရင်သင်္ခါရလိုတယ်ကာယကံဝစီကံမနောကံဆိုတဲ့အလုပ်သုံးပါးနဲ့လုံးရတယ်နားလည်အောင်ပြောမယ်ဆိုရင်အဲ့ဒီအလုပ်မလုပ်ဖဲနဲ့ကံဆိုတာမဖြစ်နိုင်ဘူးဟောဒီမှာနော်ကံဖြစ်ပုံလေးကအရင်အရေးကြီးတယ်အဲ့ဒီကံကိုမသိတဲ့အတွက်ကြောင့်ဆရာတို့အင်္မတဒုက္ခရောက်တာအဲ့တော့ဒီကံတစ်ခုဖြစ်ဖို့ဆိုရင်ဆရာတို့ဏိယမတရားကြီး၅မျိုးရှိတယ်เนาะဥဒ္ဓဏိယမတဲ့ဏိယမဆိုတာဘယ်သူကမှမလုပ်ဘူးသူ့သဘောနဲ့သူဆောင်သူ့အကြောင်းနဲ့သူဖြစ်နေတာအကြောင်းကျဆက်ဥဒ္ဓဏိယမဆိုတာနှွေမိုးဆောင်ပြောင်းလဲနေတဲ့ဟာဟာဘယ်သူကမှပြုလုပ်တာမဟုတ်ဘူးသူ့သဘောသူဆောင်ပြုတယ်အဲ့ဒါဏိယမလို့ခေါ်တယ်နောက်ဘီဇဏိယမာတဲ့ဘီဇဏိယမာဆိုတာကသူကဥပမာမျိုးရိုးပေါ့မျိုးရိုးဆိုတာဥမာစာကလေးတွေဆိုရင်စာကလေးလို့ဆိုရင်သူ့ရဲ့ဘီဇကကိုအတိုက်ကလေးတွေလောက်တတ်တယ်ဘဲလို့ဘီဇကမျိုးရိုးမှာဘဲရဲ့မျိုးရိုးဘီဇမှာဖြစ်လာရင်ရေကုတင်စရာမလိုဘူးကြက်ကလေးတွေလို့ဥမာပေါက်ပြီးလို့ရေထဲကိုချလိုက်လို့ရှိရင်ကြည့်ကူတတ်နောက်မြင်းကလေးတွေဆရာတို့ဟိုတရိစ္ဆာန်သဘာဝအတိုင်းကြည့်လို့ရှင်ကြည့်ပါလားမွေးမြင်းကြားလေးတွေမွေးပြည်တာနဲ့ကုန်းထတာပဲသူเนาะပြေးတာပဲမွေးပြီးတော့လင်းကဆယ်မိနစ်တွေ့ကြမှာသူပြေးနေအောင်လုပ်တယ်သူတို့အမြဲပြေးနေတာဟုတ်ဒါတွေကဘယ်သူမှတင်ပြစရာမလိုဘူးသူ့ရဲ့ဗီဇအရာဒါနေရာမှာတရားပဲအဲ့ဒီ၃ခုကနည်းနည်းထင်ရှားတယ်စိတ်တဏိယာမကာမဏိယာမနော်ဓမ္မဏိယာမသုံးခုကြတော့ဖယားမသိတော့ပဲပြန်တဲ့ပုံကိုဒီအတိကျဘယ်သူမှမကြံစီမတွေးတော့နိုင်နော်ဒါကြောင့်မလို့မတွေးတော့မကြံစီနိုင်ဘဲနဲ့သူ့ဏိယာမသဘောတဲ့ဘာဝအရာသူ့သဘောသူဆောင်ပြီးတော့သူဖြစ်တဲ့ကံတစ်ခုကိုမြတ်စွာဘုရားကကြည့်လိုက်တဲ့အချိန်ခါမှာဗီဇဏိယာမနဲ့မတူဘူးဗီဇဏိယမကဟေးဒီတပင်းတပင်းဟာပွင့်ကျင်တန်ရင်ပွင့်တယ်တီးကျင်တန်လို့ရှင်တီးတယ်ဒါဗီဇဏိယမပဲကံဆိုတာအလိုလိုကောင်းတဲ့ကံမကောင်းတဲ့ကံဆိုတာကိုယ်မှာဘွားကနေဘွားကနေအလိုလိုဘယ်တော့မှဖြစ်ဘူးကံဆိုတာဘာလို့ ਆ လဲကံကိုသင်္ခါရထုတ်ပြရတယ်သင်္ခါရထုတ်ပြမှရသင်္ခါရဆိုတာပြုတ်လောက်တာဘာနဲ့လောက်ရတယ်လဲကိုယ်ကံရနဲ့လောက်ရတယ်ကာယကံစကားပြောပြီးတော့လုပ်ပြရတဲ့ကံဖြစ်အောင်ဝစီကံမနောစိတ်ကလေးနဲ့ကြံစည်ပြီးတော့လုပ်ရင်ကံဖြစ်တယ်တဲ့ဒါပေမဲ့ကိုယ့်ကိုယ်ကိုပဲစဉ်းစားကြည့်ပါဦးမနဲ့မိုးလင်းကလေးကိုကဒီကိုကာယနဲ့လုပ်နေကြတယ်ဒီစကားတွေပြောဆိုပြီးတော့ပြောဆိုလုပ်နေကြတယ်စိတ်နဲ့ကြံစည်ပြီးတော့လုပ်နေတာတွေဟာကိုယ်မသိလို့ဒါကံနေထုတ်ပြီးနေတာပဲနော်ဒါကြောင့်မလို့သို့တော်ဒီလိုကာယကဝစီကံမနောကံနဲ့တက်တဲ့နဲ့ကံတစ်ခုတည်းတော့မဖြစ်ဘူးစေတနာပါမဖြစ်တယ်။ဟောဒီဒါလည်းအရေးကြီးတယ်စေတနာပါမဖြစ်တယ်
စေတနာဆိုတာဆရာတို့အဘိဓမ္မာတရားမှာစေတသိက်ကနာမည်ပါနော်စေတနာဟာပါဠိစကားမြန်မာစကားမဟုတ်ဘူးစေတနာဆိုတာတိုက်တွန်းနဲ့နှိုးဆော်တယ်လို့မြန်မာလူပြန်လို့ရတယ်တနည်းအားဖြင့်နားလည်အောင်ပြောမယ်ဆိုရင်တော့စေတနာဆိုတာစိတ်ဖြစ်တဲ့စိတ်ဖြစ်တဲ့မှာစေတနာကပါပါတယ်နော်စိတ်တဲ့စိတ်တဲ့မှာရှင်းပါတယ်တော့သူ့ကိုတပ်ပစိတ်တာတာဒါရဏလို့မြတ်စွာဘုရားအမည်ပေးတယ်ဒီစေတနာဟာတိုက်တွန်းနှိုးဆော်တယ်တိုက်တွန်းနှိုးဆော်တဲ့စေတနာကလွန်ကဲပြီးတော့ကလွန်ကဲလာတဲ့အချိန်ခါမှာအဲ့ဒီစေတနာကသင်္ခါရဆိုတဲ့ကောင်းတဲ့အလုပ်တွေမကောင်းတဲ့အလုပ်တွေကိုကာယကံဝစီကံမနောကံနဲ့လှုပ်ချင်အောင်စေတနာကတိုက်တွန်းလိုက်တယ်ဟောစေတနာကတိုက်တွန်းလိုက်တဲ့အချိန်ကျော်သင်္ခါရဆိုတဲ့ကာယကံဝစီကံမနောကံနဲ့လှုပ်တယ်အဲ့ဒီလှုပ်လိုက်တာကိုသင်္ခါရလို့ပြောတယ်အဲ့ဒီလှုပ်လိုက်တဲ့အချိန်မှာကံကိုသူကထုတ်ပေးတယ်နော်အဲ့တော့ဘုရားမြတ်စွာဘုရားကပရိစ္ဆာသမုပ္ပတ်မှာဥပါဒါနာပစ္စယဘဝတဲ့ဥပါဒါနာဆိုတော့ဥပါဒံတစ်ခုမရမနေလို့ဒီလောဘကနေပြီးတော့ဟာတက်မြက်လာပြီဆိုရင်တဲ့ဘဝကိုကာမဘဝကာယကံဝစီကံမနောကံနဲ့လုပ်တယ်တဲ့ပဋိစ္စသမုပ္ပါဒ်မှာတော့သင်္ခါရလို့အဲ့ဒီနေမှာကာမမှာအဲ့ဒီမှာဥပါဒါနာပစ္စယဘဝလို့သုံးတယ်ဘဝဆိုတာသင်္ခါရပဲအတူပဲကမ္မဘဝဆိုတာပြုတ်လောက်ထားတဲ့ကာယကံဝစီကဒါမဲ့အစမှာပဋိစ္စသမုပ္ပါဒ်ကအစမှာအဝိဇ္ဇာပစ္စယသင်္ခါရလို့တော့ဒီကတော့ထည့်ရတုံးတယ်အဝိဇ္ဇာပစ္စယသင်္ခါရဆိုတာအတိတ်ကလုခဲ့တာပဲနော်အတိတ်ကလုခဲ့တာနဲ့ဒီဘဝမှာလုခဲ့ခြင်းတာနဲ့မြတ်စွာဘုရားကအလုလုတာကိုနှစ်မျိုးခွဲပြတာကမ္မဘဝဆိုတာကဒီဘဝမှာလုတဲ့အလုကိုသိစေခြင်းတို့သင်္ခါရဆိုတာအတိတ်ဘဝမှာလုခဲ့လို့ဒီခန္ဓာကြီးရတာကိုသိစေခြင်းတို့အတူပါပဲအဲ့တော့သင်္ခါရဆိုတာပြုတ်လုတယ်ပြုတ်လုတော့ဒီနှစ်ခုပေါင်းပြီးတော့ကံတစ်ခုကိုထုတ်ပေးတယ်တဲ့ဒါကြောင့်ကံဒီကနေ့ခေါ်တဲ့ခေါင်းစဉ်က30ပုံကိုရောက်စင်နိုင်တော့ကံတရားများဆိုတော့ကံကအလိုလိုဖြစ်လာတာမဟုတ်ဘူးစေတနာနဲ့သင်္ခါရနဲ့မိမိတို့ပေါင်းပြီးတော့ကံတစ်ခုကိုထုတ်ပေးတယ်အဲ့ဒီကံတစ်ခုရဲ့လို့ဖြစ်လာရင်တဲ့အဲ့ဒီကံကဒီတိုင်းမနေတော့ဘူးပြုတ်လုတဲ့ပုံကူကိုဝိပါကအကျိုးနှမျိုးကိုသူကပေးလိုက်တယ်သူကနော်အကျိုးနှမျိုးကို reaction လုပ်လိုက်တယ်သူကကံကဒါကြောင့်ကံကို action လို့ခေါ်တယ်ကံကအကျိုးပေးလိုက်တာကို reaction ဆရာဘုရားမှာဟောရတော့ကံကိုငါရဲ့အကျိုးတရားကိုကံအကျိုးတရားဝိပါကဝိပက်လို့ခေါ်တာနော်ကံကပြေးလိုက်တဲ့အကျိုးကိုအဲ့ဒါကပတိတန်ဒီဝိပက်တဲ့ပတိတန်ဒီဝိပက်ဝိပက်ဆိုတာအကျိုးတရားကိုသူကဖြစ်စေတယ်ဒီကံကကံရလို့ဖြစ်လာရင်အကျိုးတရားကိုသူကပြီးတော့မယ်ပတိတန်ဒီဝိပက်ဆိုတာက30ပုံမှာသူရဲ့ကံအားလျော်စွာဘဝတစ်ခုကိုဖြစ်သွားတာပရိသတ်တွေဝိဖက်လို့ခေါ်တယ်เนาะဘဝတစ်ခုကိုဖြစ်တော့မယ် तू อ่ะဘဝတစ်ခုကိုဖြစ်အောင်လုပ်တော့မယ်အဲ့ဒီဘဝတစ်ခုကိုကံကလုပ်ပေးတာကိုဇနကလို့ခေါ်တယ်เนาะဇနကဆိုတာဇနကဆိုတာဘဝတစ်ခုကိုဖြစ်အောင် तू อ่ะလုပ်ပေးလိုက်တယ်စွမ်းအတ္တမှာရှိတယ်เนาะဇနကစနကကံဆိုတာသူက30ပုံမှာဘဝတစ်ခုကိုဖြစ်အောင်ဒီကံကစနကအကျိုးပေးလိုက်ပြီဝိပါကကိုဖြစ်အောင်အကျိုးတရားကိုဝိပါကဝိပက်လို့ခေါ်တယ်ဒီကံဒီစနကဘာကိုပေးနိုင်တယ်ဆိုရင်ဝိပါကပရိသေဝိပက်ကိုပေးနိုင်တယ်ဒီကံကနော်ပရိသေဝိပက်ဆိုတာပရိသေတည်ပြီးတော့ကဘဝတစ်ခုကိုဖြစ်အောင်လုပ်ပေးနိုင်တာဒါကြောင့်မလို့30ပုံသားတွေကိုမြတ်စွာဘုရားကကြည့်လိုက်တဲ့အချိန်ခါမှာပရိသတ်တွေမတည်ဘဲနဲ့ဘယ်သရဝတဥတ္တယောက်ကမှဘဝတစ်ခုကိုမရသွားနိုင်နော်တပည့်တော်ရှင်ကမှဖန်တီးလို့ရှိတဲ့
ပုဂ္ဂိုလ်တရားဝဟူ၍ငါမတွေ့ဘူးတဲ့ပရိသတ်တွေတဲပြီးတော့မှအဲ့ဒီပရိသတ်တွေကလည်းဘာကြောင့်တဲရလဲတဲ့ဟောဒီကံကြောင့်ဒီကံကလည်းပဲဘာကြောင့်ဖြစ်လာလဲဆိုင်ရာပုဂ္ဂိုလ်ကြီးကစေရဏသင်္ခါရနဲ့လုံးလုံးအင်မတန်သဘာဝကြပါတယ်เนาะဒါကြောင့်တကူရှင်ဖန်ဆင်းတဲ့ပုဂ္ဂိုလ်တရားဝမရှိနိုင်ဘူးလို့ဒါကိုမိမိတို့ကအပြတ်ကိုယုံကြည်ရမယ်เนาะဒီမှာပရိသတ်ကြီးအကျိုးကိုထုတ်ပေးလိုက်တော့ဖြစ်စေတဲ့ဇနကဖြစ်စေတဲ့အတွက်ကြောင့်ပုဂ္ဂိုလ်တရားဝဟိုမှာသွားဖြစ်တော့အဲ့ဒီလိုပုဂ္ဂိုလ်တရားဝကိုဒီဘဝနေဘယ်လိုကူးသွားသလဲဆိုတာကတော့တတ္တိယပဲမှာဘဝကူးပုံမှာအသေးစိတ်ဆရာတော့မှာနောက်ပဝတ်တိဝိပေတဲ့ပဝတ်တိပဝတ်တိဝိပေပဝတ်တိဝိပေဟောဒီကံကဇဏကနှမျိုးကိုသူကစွန့်ဆောင်နေတယ်လုတ်ပေးနေတယ်နော်အကျိုးနှမျိုးကိုသူကထုတ်ပေးပြန်တယ်စံဒီဒီကံကပဝတ်တိဝိပေဆိုတာဆရာတို့အဘိဓမ္မာဝေါ်ဟာရမှာပဝတ်တိဆိုတာလက်ရှိဘဝကိုပြောတာဒါကဘဝတစ်ခုကိုရအောင်လုပ်ပေးတာကိုပရိသတ်တိဝိပေဒီကံကအဲ့ဒီဘဝတစ်ခုကိုရောက်သွားလို့ရှိရင်အဲ့ဒီလက်ရှိသင်္ချာမတည်ခင်စัจ जा မှာကောင်းကျိုးမကောင်းကျိုးတွေကိုလိုက်ပြီးတော့ကလိုက်ပြီးတော့ဆက်ပြီးတော့ပေးတော်တာကိုပဝတ်တိဝိပေလို့ခေါ်တော့ကံကနှမျိုးလုံးပေးနေနော်ဥပမာဆိုရင်ပဝတိဝိပ္ပဆိုတာကမိမိလက်ရှိဘဝမှာကောင်းတာတွေမကောင်းတာတွေကိုကိုယ်ကဖြစ်ရတယ်ကောင်းတာတွေမကောင်းတာတွေဖြစ်တယ်ဆိုတာဘာလဲဆိုလို့ရှိရင်စကားပုံတစ်ခုရှိပါတယ်ဆုံရုပ်တစ်ခုရှိပါတယ်ဆရာတို့မြန်မာမှာလူတစ်ခုပူမှုရတဲ့ဆယ်ကလေးတဲ့လူတယောက်လုံးဖြစ်လို့ရှင်ပူမှုတွေဘယ်လောက်ရှိရလဲ10ကလေးပြည့်လားရှိပြီလားမရှိရင်လူမဟုတ်တော့ဘူးပြမာဖြစ်တော့ကာမဘုံမှာ10ကလေးပဲကမ်းအဲ့ဒီပူမှုတွေဖြစ်တာဟာပဝတ်တည်ဝိပယ်လို့ခေါ်တယ်လူရဲလို့တော့ဖြစ်သွားပြီဒီကံကလူရဲလို့ဖြစ်အောင်တော့လှုပ်ပေးလိုက်အပြင်မကဘူးသူလှုပ်ခဲ့တဲ့ဟိုဘဝဒီဘဝမှာလှုပ်ခဲ့တဲ့ကံဒီကကောင်းကျိုးမကောင်းကျိုးတွေကိုလိုက်ပေးတာเนาะကောင်းကျိုးမကောင်းကျိုးတွေကိုလိုက်ပြီးတော့ပေးတာဥပမာဆိုရင်ဆရာတို့မြတ်စွာဘုရားလက်တော်ကစက္ခုပါဠမထေရကြီးဆိုတာရှိတယ်စက္ခုပါဠမထေရကြီးကဘာလုပ်ခဲ့လဲဆိုတော့တဘောဝမှာသူကမျက်စိတမားတော်ကြီးပေါ့เนาะခေစကားနဲ့ပြောမှာဆိုရင်တထေကြီးဥက္ကစီနဲ့တထေကြီးတယောက်ကိုတွားကုတယ်ကုတဲ့ချိန်ကတော့တထေကြီးကကစင်းနေတော့မျက်စင်းကိုခတ်ပြီးတော့ပျောက်ပါလေတဲ့ဘက်နဲ့ကောင်းပါလေတဲ့နဲ့ဟိုတော့ကတမားတော်ကြီးကတော့ဆေးကုတယ်ဆိုတာပျောက်မှပေးရတာကုခက်လို့ကြိုတင်တွေ့ရတာမဟုတ်ဘူးပျောက်ပျောက်မပျောက်ပျောက်ကုခက်တော့ပေးရနော်ဟိုတော့ကဒီလိုမဟုတ်ဘူးပျောက်မှဆေးဘွားကပေးရတာအဲ့တော့တထေးကြီးကဆေးဘွားကပေးရမှာဆိုလို့မတက်တာပါဘူးညာခင်ဗျမျက်စင်းကလို့ပြောလိုက်တယ်ပြောလိုက်တော့ဒီစေစီအကြီးရနေပြီးတော့ငါတော့တိတယ်သူပတ်စံမပြေးခြင်းတော့တက်တက်ကတ်နေတာဆိုတော့မျက်စင်းတစ်မျိုးကိုပျောက်ပစ်လေအဲ့စီကိုကတ်ဆိုတော့အဲ့စီကကန်သွားရောဘာလို့ကန်ကိုပေးတာသူအမြင်ကတ်လို့နော်ပေးလို့ပေးလို့တော့အဲ့စီဘွားမှာတော့ तू ကဗယ်ရီခက်ပြီမယ်ပျောက်ပျောက်ဆွေးဆွေးပဲမှတ်ပြီလားမြင်ကားဦးဘုရားလည်းဘာမှမပြောနိုင်ဒါပေမဲ့အဲ့ဒီတမားတော်ကြီးကစက္ခုပါလာမထေကြီးဘွားကိုရောက်တဲ့ချိန်ကျတော့မှအော်သူမှမျက်စိရောကဖြစ်ဖြစ်တော့မျက်စိကိုခတ်မှပျောက်မယ်ဆိုတာ तू อ่ะအဲ့မှာဒူးရင်ဝင်ထားတော့မျက်စိကိုကန်းသွားတာပဲမျက်စိခတ်ပြီမယ်လို့เนาะအဲ့ဒါဘာလဲဆိုလို့ရှိရင် तू လုတ်ခဲ့တဲ့အကုသူကံကပဝတိဖြစ်တဲ့ဘဝမှာလိုက်ပြီးတော့ကမကောင်းချို့ကိုလိုက်ပြီးတော့ပေးတာ तू များကိုမျက်စိကန်းအောင်လုတ်ခင်ကိုမျက်စိကန်းနော်ကိုကနေပြီးတော့ဥပမာအကြောင်းနဲ့အကျိုးနဲ့ပေါ့ဆရာတို့ဟိုပြောရမယ်ဆိုရင်ဒါကအကြောင်းတရားပေါ့ဒါကြီးကအကြောင်းတရားလေအကြောင်းတရားကံဖြစ်သွားရင် तू ကထုတ်လို့ပြီးတော့ဒါဖြစ်စေသွားတယ်ဇနကဖြစ်စေသွားတယ်ဟိုတော့က
တတပတ်မြတ်စွာဘုရားလက်ထက်တုန်းကဆရာတို့ခောပကပေါ့ရှိတော့ဒီကတပတ်မြတ်စွာဘုရားကိုပြိဋိနိဗ္ဗာန်ပြုတော့ဇေတိကြီးတစ်ခုတည်ဖို့ခောပကတွေအကြံဉာဏ်ပေးကြတယ်ပေါ့အဲအကြံဉာဏ်ပေးတဲ့အချိန်ကကျတော့အဲခောပကတွေတယောက်ကဘာပြောလဲဆိုတော့ဇေတိကြီးကိုပူပူလေးတည်အကြီးကြီးတည်လို့နောက်လူတွေပြင်ရတာခက်တယ်ဆိုတော့ तू ကအမြဲတမ်းအမြဲတမ်းပြောလိုက်ရင်ကောက်ွက်တယ်ဟာဇေတိကြီးကမြင်လို့တယ်မြင်လို့နဲ့ဆိုတော့အဲ့လိုလေ तू အကြံပေးတယ်ကောင်းတဲ့အလို့တော့ကောင်းတဲ့အလို့ပါပဲဆရာဂေါရမမြတ်စွာဘုရားလက်ထက်ကြတော့ဇေရဝံကျောင်းတော်မှာယဟန်ပုဂ္ဂလိတပတ်ပေါ်လာတယ်။တလောက်ကလေးပါးကလည်းဖောင်းပေါင်းဆိုတော့အရက်ကလည်းပူတော့ဆိုတော့ဟိုလူကခေါင်းခေါင်းလေးပါးလိန်ဆွဲလိုက်ပေါ့ဗျာ။ဒီရပူတော့မတိလေးစားပေါ့။အဲ့တော့မြတ်စွာဘုရားဒီယဟန်ပုဂ္ဂလိဟာသွားမလုံနဲ့ယဟန်တာဖြစ်နေပြီ။သူပူခြင်းနဲ့ပူရတာမဟုတ်ဘူး။ကတ္တပမြတ်စွာဘုရားလက်တော်ကအဲ့ဒါဂောပကဇေဒီကိုပူပူတဲ့ဘုအကြံပေးခဲ့တဲ့အတွက်ဒီဘုရားမှာပုနေတာနော်ဒါကြောင့်မလို့ကိုကသွားပြီးတော့သူတို့သူများကုသိုလ်ကောင်းမှုတွေမှာကျင်းကျင်းလို့ကျင်းကျင်းလို့အကျေချက်လို့မနေနဲ့အဲ့ဒါလို့ပြောမြင်ဘာဖြစ်မလဲလူဘုဖြစ်မယ်နောက်ဘုရားဆိုလို့နော်ဒါကြောင့်မလို့ဟိုကိုဝစီဆိုတဲ့စကားလည်းကံဖြစ်တယ်ဒါကိုပြောတာနော်ဆရာသမားတို့တန်ဃာတို့ကိုမခိုင်းရဘူးเนาะအဲ့တော့ခိုင်းနေဆိုရင်နောက်ဘဝမှာအိမ်ဘောသွားဖြစ်မှာအဲ့ဒါခေစကားနဲ့ဆိုအိမ်ဘောပေါ့ဒါကြောင့်အိမ်ဘောဖြစ်တာလေအိမ်ဘောအကြောင်းတရားလေအဲ့ဒါကိုပေါ်တည်ပြီးဖြစ်တဲ့ဘဝမှာလိုက်အကျိုးပေးတယ်เนาะအဲနောက်တစ်ခါဒီလိုပဲပေါ့ဒီဘဝမှာကြွေးတွေပါတယ်သူများဆရာပတ်စံတွေပါတယ်ချီပြီးတော့ပြန်မပေးဘူးပေါ့ကြွေးတွေတင်တယ်ပေါ့အဲ့ဒီမှာတင်တော့ခုခေတ်ကတော့သူများကိုပြန်ပြီးတော့မပြေးတဲ့ပြရတဲ့အတွက်ကြောင့်လူလေကြတဲ့အတွက်ကြောင့်ခုံတောင်ယူသေးတယ်တွေ့လားဟိုကောင်ခံလိုက်ရလားဒါပေမဲ့နောက်ဘဝမှာကြတော့တွေ့ပြန်ဆက်ရတယ်ဘာဆက်ရလဲဆိုတော့အဲ့ဒီအိမ်မှာဝက်သွားဖြစ်ရတယ်နော်အေးအဲ့ဒီယူခဲ့တဲ့တွေ့ဒီကိုငါအသားကိုရောင်းပြီးတော့ငါတွေ့ဆက်ပါတယ်ကွာနွားဖြစ်ရတယ်အိမ်ဘောဖြစ်ရတယ်ဒါကြောင့်ကိုယ့်အိမ်ဘောရောက်လာတဲ့ကြောင်နေခွေးတွေဝက်တွေအိမ်ပေါ်တွေဟာအကြောင်းမဲ့မဘူးကျွေးလာဆက်ကြတာနော်ဒါကြောင့်မလို့ရှေ့လူကြီးသူမများဆိုလို့ရှိရင်အရန်ကြောက်တာကျွေးကိုကျွေးကိုပြန်ဆက်တော့ငါအတွက်ဆိုတာဘဝမှာကျွေးတင်ကျွေးပြန်ဆက်ရတယ်နောက်ဘဝကျွေးဆက်တဲ့ခြင်းကြတော့အဲ့ဒါလိုပြန်ဆက်ရတယ်ကြတော့ပြင်းမနာပေါ့အဲ့လိုဖြစ်တဲ့ဘဝမှာကိုလုတ်ခဲ့တဲ့အတိုင်းပြန်ပြီးတော့ကမကောင်းကျိုးကောင်းကျိုးကိုခံစားရတာကိုပဝတ္တိဝိပယ်လို့ခေါ်ပါတယ်ဒါကဘဝတစ်ခုကိုဖြစ်အောင်ဒီကံကထုတ်လုပ်ပေးတာထုတ်လုပ်ပေးတာကိုဇနကလို့ခေါ်နော်ဒီအကျိုးနှမျိုးကိုထုတ်လုပ်ပေးတယ်အဲ့ဒီကံတစ်ခုဖြစ်လာလို့ရှိရင်ကဲတယ်လို့ဆိုရင်တန်တစ်ခုကိုဖြစ်ဖို့အတွက်စေရဏသင်္ခါရနဲ့လောက်ရတယ်ဆိုတော့ဒီစေရဏဆိုတာဘာလဲဆိုတော့စိတ်စေတနာလို့ဆိုရင်ပိုကောင်းမယ်။ဒါဆိုစိတ်မှာပါတဲ့စေတနာကစိတ်မှာစိတ်တိုင်းစိတ်တိုင်းမှာပါတယ်ဆရာတို့အပြည့်တမမှာတပ္ပစိတ်တာတာရဏဆိုတော့အဲ့တော့မကောင်းတဲ့ကံတွေကိုထုတ်လုပ်ပေးတဲ့စေတနာဆိုတာကိုဆရာတို့ကရှာရမယ်။ဘာဖြစ်လို့လဲဆိုလို့ရှင်ဒီနေရာမှာအပယ်လေးပုံဆိုတာမကောင်းတဲ့ဘုံဌာနဖြစ်တယ်။ဒီမကောင်းတဲ့ဘုံဌာနကိုရောက်အောင်မကောင်းတဲ့ကံကမှ तू ကအဲ့ဒီကိုပို့ပေးမှာဟုတ်မကောင်းတဲ့ကံကပို့ပေးတယ်ဆိုလို့ရှိရင်ဒီမကောင်းတဲ့ကံကိုဖြစ်အောင်လုပ်နိုင်တာက
စေတနာသင်္ခါရနဲ့လုပ်တယ်လို့ဒီမှာပေါင်းစပ်မှာကံတစ်ခုဖြစ်တယ်ဆိုတော့စေတနာဆိုတာဘာလဲဆိုလို့ရှိရင်မကောင်းတဲ့အလုပ်တွေကိုလှုပ်ချင်တာလှုပ်ချင်တဲ့စိတ်ကိုစေတနာလို့ခေါ်တယ်မကောင်းတဲ့အလုပ်တွေကိုလှုပ်ချင်တဲ့စိတ်ကဘယ်နှမျိုးပဲရှိတယ်လဲလို့မြတ်စွာဘုရားဟောလိုက်တာ၃မျိုးပဲရှိတယ်လောဘရဲ့ဒေါသရဲ့မောဟရဲ့ဩမောဟဒါကမကောင်းတဲ့စေရနာအဲ့ဒီစိတ်နဲ့ရှင်လိုက်တဲ့စေရနာကိုစေရနာဇိုးလို့ခေါ်တယ်အဲ့ဒီစေရနာဇိုးရှိုံနဲ့အဲ့ဒီစေရနာဇိုးနဲ့လောဘဒေါသမောဟမှာဖြစ်တဲ့စေရနာဇိုးရှိလာရင်တဲ့ဘာလို့မလဲသင်္ခါ